ဒီတစ်ပတ်အမေရိကန်သုံးအင်္ဂလိပ်စာအစီအစဉ်မှာတော့ဒီနှစ်သစ်ကူးချိန်မှာအသုံးပြုလေးရှိတဲ့ EDM အသုံးလေးကိုဒေါ်လလာတန်ကဂျော့ချ်ဂရိုးနဲ့အတူတင်ပြပေးထားပါတယ်ရှင်Happy New Year တထောက်ဆရှိမင်္ဂလာရှိသောနှစ်တစ်ပါဒီတစ်ပတ် American သုံးလေးစာစီစဉ်မှာနှစ်သစ်ကူးချိန်မှာအသုံးပြုတွေရှိတဲ့ idiom အသုံးတချို့ကိုတင်ပြပေးမှာဖြစ်ပါတယ်ခုပထမအဦးဆုံးတင်ပြပေးမယ် idiom အသုံးကတော့ take stock of ဖြစ်ပါတယ် take ကယူတာ stock ကအဓိပ္ပာယ်မျိုးမျိုးရှိပေမဲ့ဒီနေရာမှာ stock taking ဆိုတဲ့အသုံးမှားလို့ဆိုင်မှာပစ္စည်းလက်ချံဒါမှမဟုတ်သုံးလောင်းထားတဲ့ဂုံဘယ်လောက်ကျန်တယ်ဆိုတာကိုစီးရင်ကောက်တဲ့အဓိပ္ပာယ်မျိုးဖြစ်ပြီး of of ကရဲ့ဖြစ်ပါတယ်ဒါကြောင့် subscription ရဲ့ဓာတ်ရိုက်ဓိပ္ပာယ်ကတော့လက်ချံဂုံပစ္စည်းတွေကိုစီးရင်ကောက်ယူတာဖြစ်ပါတယ်idioms ရဲ့တော့ white ဒီကတော့ဖြစ်ခဲ့တဲ့အခြေအနေကိုအရှိအရှိတိုင်းသုံးသပ်ကြည့်တာဖြစ်ပါတယ်။နှစ်သေးရောက်လာတဲ့အခါလူအများလုံနေကြထုံစံတိုင်းကုံလွန်ခဲ့တဲ့နှစ်ရဲ့အဆိုးအကောင်းကိုပြန်ပြောင်းသုံးသပ်ပြီးလာမယ့်နှစ်သစ်မှာဘာတွေဖြင့်ဆောင်းပြီးဘာတွေကိုဖြင့်ရှောင်မယ်ဆိုပြီးစဉ်စားဆုံးဖြတ်ကြတဲ့ New Year Resolutions တွေကိုချလိရှိတာဖြစ်ပါတယ်။မိဘတူအနေနဲ့သူတို့မိသားစုပြီးခဲ့တဲ့နှစ်အခြေအနေကိုသုံးသပ်ကြည့်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ။Taking stock of this year, I can say things have been good for us. Both of us got promotions in our jobs, and our son Joe got into a good college. ဒီနေ့ဖြတ်တန်းလာခဲ့တာကိုပြန်ပြောင်းသုံးသပ်မယ်ဆိုရင်အခြေအနေဟာကောင်းတယ်လို့ပြောရမှာပါ။ကိုတို့နှုတ်ဦးစလုံးအလုပ်တွေမှာယာရုအသီးသီးတက်ခဲ့တယ်လို့တားချူလေး college ကျောင်းကောင်းကိုဝင်ခွင့်ရခဲ့တယ်လို့ဒီပဲရပါတယ်။ဥမာကိုနောက်တစ်ခေါက်လေးလာကြည့်ချင်ရအောင်ပါ။Taking stock of this year, I can say things have been good for us. Both of us got promotions in our jobs, and our son Joe got into a good college. Who select him? Yeah, be me. It's him. I don't know. Second win. Keep by it. Second, ya duty, ya win, ya leap, ya be. So, who ya day, ya day, we got it. Duty, ya leap, ya by it. The don't send the lara got it. Pia got it. Keep by it.အတုံပြေရမှာမောပြီးအသက်ရှူမှုကဖြစ်လာတဲ့အခါခဏနာပြီးအမောလေးပြေလောက်ဖြစ်ရောပြန်ဆက်ပြေးတဲ့သဘောဖြစ်ပါတယ်အလားတူပါပဲခရစ်စမတ်အတွက်အချင်းချင်းလက်ဆောင်တွေပေးဖို့ဈေးလျှော်တုံးအလူရဲ့ဈေးဝယ်ထွက်ကြရမှာခြေကုံလက်ပန်းကျနေပေမဲ့ခရစ်စမတ်အတွင်းအားလိုက်ရမှာခဏနာပြီးခရစ်စမတ်အလွန်မှာဈေးတွေနောက်တစ်ခါခြားရောက်နေခါလဲအသက်လောင်ပြီးငွေတို့ပိုက်ခါနောက်တစ်ချော့ပြန်ပြေးဝယ်လေးရှိကြတာဖြစ်ပါတယ် idiom ဆိုရက်တဝိုက်ဒီပဲကတော့နောက်တစ်ခါပြန်ဆနိုင်ဖို့အားမွေးတဲ့သဘောဖြစ်ပါတယ်ဒီသုံးနှစ်ပတ်သက်လို့ George ကပြတဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ It is a good thing there is a whole week between Christmas and New Year that gives me a chance to catch my second wind after Christmas parties and be ready to celebrate all over again Christmas Day တိတိကူကြမှာသတင်းတစ်ပတ်လုံးအချိန်ရှိနေတာဟန်ချလိုက်တာChristmas party တွေအပြီးအနားရပြီးနောက်ပွဲတွေပြန်ဆင်နွှဲဖို့အားမွေးနိုင်တဲ့အခွင့်အလမ်းရခဲ့တာပေါ့လို့ဒီပဲရပါတယ်။ဥမာကနောက်တစ်ခေါက်လေးလာကြည့်ကြရအောင်ပါ။ It is a good thing there is a whole week between Christmas and New Year. That gives me a chance to catch my second wind after Christmas parties and be ready to celebrate all over again. ခုနောက်ဆုံးတင်ပြပေးမယ် EDM အသုံးကတော့ Have a ball.ဖြစ်ပါတယ် have ကရှိတာ ball ကဒီနေရာမှာပြင်းစကားဖြစ်တယ် ball လေးကနေဆင်းသက်လာတာဖြစ်ပြီးစုံတွဲကာတာကိုဆိုလိုပါတယ်ဒါကြောင့်ဒီစုခုရဲ့ဓာတ်ရိုက်အဓိပ္ပာယ်ကတော့စုံတွဲကာကြတာပေါ့ဒီအသုံးရဲ့ idiom အဓိပ္ပာယ်ကစိတ်လို့ကိုလို့ပျော်ရွှင်ကြတာကိုဆိုလိုပါတယ်ကျမတို့မြန်မာမှာပျော်လွန်းလို့ထကကြတယ်လို့ပြောတာနဲ့တူတယ်လို့ဆိုရမှာပါအထူးသဖြင့် Christmas party နှစ်သစ်ကူး party တွေကိုသွားပြီးစိတ်လို့ကိုလို့အပျော်ကြီးပျော်တာလို့ပြောနိုင်ပါတယ်ဒီသုံးနှစ်ပတ်သက်လို့ဥပမာကတော့ Last year we all had a ball at our neighbor's New Year party Everybody ate drank and danced all night မြင့်တုံးကကျွန်တော်တို့အင်းကြီးရဲ့နှစ်သစ်ကူးပါတီမှာအားလုံးအပျော်ကြီးစိတ်လို့ကိုလို့ပျော်လိုက်ကြတာ
စားကြတောက်ကြကကြခုံကြနဲ့တညာလုံးပါပဲလို့ဒီပေးရပါတယ်။ဥမာကိုနောက်တစ်ခေါက်လ ీల ကြည့်ကြရအောင်ပါ။ Last year we all had a ball at our neighbor's New Year party. Everybody ate, drank and danced all night.ကူ English American Sun American Dong English Assassin မှာတင်ပြခဲ့တဲ့ idiom အသုံးတွေကတော့ take stock of second wind have a ball တို့ဖြစ်ကြပါတယ် English American Sun American Dong English Assassin ကို VOE မြန်မာပိုင်းရဲ့ internet စာမျက်နှာပေါ်မှာသင်ခန်းစာအစအဆုံးကိုစာသားနဲ့ဖော်ပြပေးထားပါတယ်ဒီ season ကို video ကနေလည်းဖန်ယူနှားစင်နိုင်ပါတယ်VOA မြန်မာပိုင်းရဲ့ website လိစာကတော့ burmese.voanews.com ဖြစ်ပါရဲ့ရှင်။ Thanks for watching. See you next time. English American Style English Assassin ကိုကြည့်ရှုအားပေးကြတဲ့အတွက်လည်းအထူးကျေးဇူးတင်ပါတယ်ရှင်။